အလုံးမိုက်မင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Liverpool သင်းရဲ့နာမည်ကျော် Superstar Mo Salah ကကလပ်သင်းနဲ့ကစားမပွားကုန်ဆုံးတဲ့အထိစာချုပ်ချုပ်ဆိုဖို့သဘောတူညီမှုရရှိနေပါဖြစ်ပြီးဆိုပြီးတော့မေရာသတင်းစာမှာဖော်ပြလာပါတယ်။ Salah က2023မှာစာချုပ်တက်တန်ကုန်ဆုံးမှာဖြစ်တယ်။ Liverpool ကသူ့ကိုတက်တန်တိုးနိုင်ဖို့တကယ့်ကို pressure တွေဖြစ်နေတဲ့အချိန် Liverpool သင်းဘက်ကကန့်လန့်ထားတဲ့စာချုပ်အသစ်တွေရဲ့နှစ်ချိန်တိတိပယ်ချထားတယ်။ဒါပေမဲ့မေရာရဲ့အဆိုအရ Liverpool အသင်းရဲ့နောက်ဆုံးကန့်လန့်မဲ့စာချုပ်တွေကို Mo Salah ကလက်ခံဖို့ရှိကြောင်းသူ့ရဲ့ agent ဖြစ်သူရော Salah ကိုယ်တိုင်ကပါသဘောတူညီမှုကြရှိတဲ့အတွက်မကြမီချိန်တွင်းမှာပဲစာချုပ်သစ်အတွက်လက်မှတ်ရေးထိုးဖို့ရှိတယ်ဆိုပြီးတော့မေရာမှာဖော်ပြထားတယ်ဒီလိုမျိုးမိုဆာလက်ရဲ့စာချုပ်သစ်ကိစ္စအတွက်လီဗာပူးပြည်သက်တွေပူပန်နေတဲ့အချိန်မှာအသင်းရဲ့နီးပြရာကန်ကလော့ကတော့မိုဆာလက်ရဲ့ contract situation နဲ့ပတ်သက်လို့ကလပ်သင်းနဲ့နှစ်ဖက်တာဝန်ရှိသူတွေဆွေးနွေးမှုကတော်တော်လေးကိုတိုးတက်နေတဲ့အတွက်သူကျေနပ်လျက်ရှိတယ်သူပျော်ရွှင်လျက်ရှိတယ်လို့ဆိုထားတယ်ဒါကိုကြည့်ချင်းအဖြစ်ဆာလက်ရဲ့ contract ဟာလီဗာပူးနဲ့ဆက်တိုးဖို့29နှစ်အရွယ်ရှိတဲ့အီဂျစ်စူပါစတာဟာမကြမီချိန်ကျော်မှာပဲတက်တန်းတိုးနိုင်ပွဲရှိတဲ့အခြေအနေတွေကိုရာကန်ကလော့ကအရေးမပြောထားလို့ဖြစ်နေတယ်။တစ်ချိန်တည်းမှာပဲလီဗာပူးကဆာဒီယိုမာနေရောမိုဆာလာအပြင်ရောဘတ်တိုဖမီနိုတို့၃ယောက်စလုံးရဲ့စာချုပ်ကိစ္စကိုပါစိုးရင်လျက်ရှိပြီးတော့မိုဆာလာပြီးတာနဲ့စာဒီယိုမာနေနဲ့ရောဘတ်တိုဖမီနိုတို့ကိုတက်တန်းထတ်တိုးနိုင်ဖို့ကြိုးပမ်းသွားဖို့ရှိတယ်လို့ဆိုတဲ့လီဗာပူးအသင်းနေနဲ့ဒီလိုမျိုးနမေကျော်ကစားမောက်တွေကိုဆက်ထိန်ထားနိုင်မှုကြိုးပမ်းနေတဲ့အချိန်အစိုးဆုံးအနေနဲ့တကယ်လို့များသူတို့ဘက်ကမိုဆာလက်ကိုတက်တန်းမတိုးနိုင်ခဲ့ရင်ခီလန်အမ်ဘပ်ပေနဲ့အစားထိုးဖို့အတွက်ရည်ရွယ်ထားတယ်လို့ဆိုတဲ့442 magazine ရဲ့အဆိုအရအမ်ဘပ်ပေကအခုချိန်ထိ Real Madrid လား PSG မှာဆက်နေမလားမသိကြသေးဘူးဒီနေရာမှာအမ်ဘပ်ပေကိုယ်တိုင်ကအသင်းပြောင်းဖို့မပြောင်းဖို့စဉ်းစားနေတဲ့အချိန်မှာ Liverpool ရဲ့ club ကသူ့ကိုစီယုံပြီးတော့တကယ်လို့များဆာဒီယိုမာနေပဲဖြစ်ဖြစ်မိုဆာလက်ပဲဖြစ်ဖြစ်ဆုံးရှုံးခဲ့ရင်အစားထိုးနိုင်ဖို့အတွက်သူတို့ဘက်ကရာထားတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတာလည်းဖြစ်တယ်တခါ2022ကမ္ဘာဖလားပြိုင်ပွဲကြီးကိုလက်ခံကျင်းပသွားမယ်ကာတာနိုင်ငံကဘောလုံးကွင်း၈ကွင်းပါကာတာဘောလုံးဖွဲ့ချုပ်နဲ့ကာတာနိုင်ငံကနေလေအေးပေးဆက်တီတက်ထားတယ်ဆိုတော့အဲယကွန်းအပါဝင်တကယ့်ကို temperature ကိုဥရောပတိုက်မှာကန်တဲ့ temperature အတိုင်းရအောင်ကာတာကစီစဉ်ဖို့ဆုံးဖြတ်ထားတယ်ဒါကြောင့်လဲ2022ကမ္ဘာဖလားပြိုင်ပွဲမှာပြီးခဲ့တဲ့ရုရှားနဲ့ဘရာဇီးပြိုင်ပွဲတွေကဘီလီယံ20အောက်သာတုံးခဲ့တဲ့ပြိုင်ပွဲတစ်ခုလုံးရဲ့တုံးဆွဲမှုကိုကာတာကအများဆုံးအနေနဲ့238ဘီလီယံအထိတုံးဆွဲထားပြီးဒီပိုင်းတွေကိုအဓိကပြုပြင်ထားတယ်လို့ဆိုထားတာလည်းဖြစ်တယ်။ကြာချိန်ထဲမှာပဲ Real Madrid အသင်းကလည်းအသင်းမှာရုန်းကန်ပြီးထိုင်ရရလျက်ရှိနေတဲ့တောင်ပံကစားမ Eden Hazard ကိုအငှားချတော့မှာဖြစ်တယ်။2022-23ရာသီကစလို့ Eden Hazard ကိုအသင်းမှာဆက်ထားဖို့ထက်အငှားချသွားဖို့စဉ်းစားလျက်ရှိတယ်လို့ဆိုထားပြီးတော့သူ့ရဲ့နံပါတ်9နေရာအတွက်လာမယ့်ကစားမအသစ်ကိုပေးဖို့ထိ Real Madrid ကစီစဉ်ထားတဲ့အတွက် Hazard ကိုအငှားချသွားမယ်လို့လည်းဆိုတဲ့ Barcelona အသင်းကလည်းလက်ရှိမှာနောက်ခံလူ Ronald Araujo ကိုတက်တန်းတိုးနိုင်ဖို့အစွမ်းကုန်လုပ်နေတယ်။ဒီနေရာမှာ Manchester City, Liverpool နဲ့ Manchester United အသင်းတွေကလိုချင်နေတယ်။ဒီပြန်ရဲ့အဆိုအရဥရုဂွေးနောက်ခံလူကိုဆွေးနွေးလျက်ရှိတဲ့အသင်းတွေအများကြီးရှိတယ်။သူရဲ့ agent ဖြစ်သူက Manchester City နဲ့တောင်ဆွေးနွေးမှုတွေပြုလုပ်ထားတယ်လို့လည်းဖော်ပြထားတယ်။အဓိကကအာရူဟိုဟာတကယ့်အရေးသွေးရှိတဲ့နောက်ခံလူတစ်ယောက်ဖြစ်တယ်။ဒါပေမဲ့သူက Chelsea က Andre Christensen ကို Barcelona ကခေါ်လိုက်တာနဲ့ပတ်သက်လို့တော်တော်လေးဒေါသထွက်နေပေမဲ့သူ Catalan အသင်းမှာဆက်ရှိခြင်းတယ်လို့ဆိုထားပြီးတော့ခုနလီဗာပူးနဲ့မန်စီးတီးအပါအဝင်ထိပ်တန်းကလပ်တွေရဲ့ကမ်းလှမ်းမှုကိုတော့ညှင်းဆန်ပယ်ချပြီးဘာဆိုနာအသင်းနဲ့လက်တွဲသွားပွဲရှိတယ်လို့လည်းဆိုထားတယ်။ဒီနေရာမှာဘာဆိုနာအသင်းကသူတို့ရဲ့တောင်ပံကစားမဥစမာနီဒမ်ဘေးလီရဲ့စာချုပ်သစ်ကိုစပြီးဆွေးနွေးနေတယ်။အေဂျင့်ဖြစ်သူနဲ့ပြီးခဲ့တဲ့ရက်ပိုင်းကဘာဆိုနာအသင်းရဲ့တာဝန်ရှိသူတွေတွေ့ဆုံခဲ့ကြတယ်။အဓိကကဒမ်ဘေးလီကိုဘယ်လိုပုံစံနဲ့စာချုပ်သစ်ချုပ်ဆိုမှလဲဘလောက်တိုင်းတာထိကမ်းလှမ်းလဲဆိုတာကိုစပ်ပြီးဆွေးနွေးနေရှိတယ်။ဒမ်ဘေးလီကတော့ပြီးခဲ့တဲ့ဇန်နဝါရီမတိုင်ခင်တုန်းကသူ့ကိုမထူးချေပါဝင်မြန်မာတဲ့လောက်ခလစာတွေတောင်းဆိုတဲ့အတွက်ဘာဆိုနာဘက်ကလုံးဝကိုလက်လျှော့ပြီးတော့တတ်တမတိုးဖို့ဆုံးဖြတ်ထားပေမဲ့လက်ရှိဂျာဗီလက်ထက်မှာခြေစွမ်းပြနေတဲ့သူကိုလာပိုတာတို့ကအပြောင်းလဲအနေနဲ့တတ်တမတိုးဖို့လုပ်နေဆိုတဲ့အကြောင်းနမေဂျောစပိန်ဂျာနယ်လီဂျေရမိုရီနိုကဖော်ပြထားတာလည်းဖြစ်တယ်။ချယ်ဆီသင်းရဲ့နောက်ခံလူအန်တိုနီယိုရူဒီဂါကဘာဆိုနာကိုတောင်းထားတဲ့သူ့ရဲ့လောက်ခလစာကအမတန်များပါတဲ့အတွက်ကတ်တလန်ကလပ်ကသူ့ကိုပေးဖို့အဆင်မပြေပဲဖြစ်နေတယ်။ချယ်ဆီသင်းကလည်းသူ့ကိုတတ်တမတိုးချင်တယ်
Damet to down so tade, local lazamugo, chessica, mabajin low, Juventus Kale, to go calangabe, me, chessima, yashini de laza, ten neve pude, calamumu shide. So Basonaga, Rudigaye, local laza, ye, and Nisa son pina, bojuba, neve me, Antonio Rudigaga, a loop yawshwich in there, talkwa when yama pite to a lamba tuchi, a nez on juro, tana selakuba, lojine to a napajama, a simapibe, pinide, Damet lashi chini yaro, kazamaga, a dating wichi, a pin, pao kunita. ကိုဒန်းကျော်လောက်တိကိုလိုချင်နေပြီးတော့ဒီပြောင်းရွှေ့ခြင်းဖြစ်လာဖို့ထပ်ပြီးဆွေးနွေးမှုတွေရှိတယ်လို့ဆိုတဲ့ကဘဲဂျီလေဝဲစင်အသင်းရဲ့နီးပြရော့ဘတ်တိုမာတီနက်စ်ကချယ်ဆီသင်းမှာနေရာမရပြင်နေတဲ့တိုက်စစ်မှုလူကာကုအနေနဲ့ကမ္ဘာဖလားပြိုင်ပွဲကိုပုံမှန်ရက်ဂူလာနေရာရချင်နေဆိုရင်ချယ်ဆီကထွက်ခွာရမယ်လို့ဆိုတဲ့ကမ္ဘာဖလားပြိုင်ပွဲစပို့ခုနလောက်လိုသေးတယ်လာမယ့်ရ
Kame Uyopa Champion League Ma Real Madrid ne pwe ko ba ma tu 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 chu pyaung le twa bu ma shi bu lo so de Real Madrid ko chano lo bi ye ne ka twi tha pi da phit de blo poun san pyin sin ya me blo poun san ka sa ya me ba twa ma twi twi tu tu pyaung le pyin sin twa bu ma shi bu lo tu ka so tha ba de let shi chin ya Manchester City tin ye kwin le ka da ma e kai kun dong kan ga let chan pwe de a long ha bo lu pwe ta pwe phit ni bi pwe dai ko bo lu pwe a tai ကစားရတော့မယ်လို့ဆိုလိုက်တယ်လီဗာပူးနဲ့တမတ်ပဲကွာပေမဲ့ချန်ပီယံလိဂ်ပွဲအပါအဝင်တခြားတော့ထိတ်တန်းထိတ်တန်းတော့ပွဲတွေကြောင်းသူတို့အသင်းရဲ့ပွဲစဉ်တွေအားလုံးမှာဘောလုံးပွဲတစ်ဖွဲကစားရဖို့ရှိတယ်လို့လည်းဆိုတယ်မန်စီးတီးနေနဲ့အသင်းမှာခြေစွမ်းပြနေတဲ့လူငယ်ကစားမလေးဖီလ်ဖိုတန်ကိုတက်တန်းတိုးတော့မှာဖြစ်တယ်အထူးဖြင့်တက်တန်းတိုးရမှာဖီလ်ဖိုတန်ရဲ့လောက်ခလာစာကိုမူလာ
Christian Eriksen ဖြစ်တယ်။ Yadigondi Christian Eriksen က Brentford နဲ့စာချုပ်ချုပ်ဆိုထားပေမဲ့ Yadigon မှာအလို့ပြောင်းရွှေ့ခြင်းဖြစ်တဲ့အခါ Christian Eriksen ကိုလိုချင်တဲ့အကြောင်းသတင်းတွေမှာဖော်ပြလာတဲ့အချိန် Brentford ကတော့သူတို့ကစားမောက်ကို တက်တန်း ထပ်တိုးသွားဖို့ရှိတယ်လို့ဆိုတဲ့ Manchester United အသင်းရဲ့ကွင်းလေကစားမောက် Juan Mata က Yadigon မှာအသင်းကထွက်ခွာတော့မှာဖြစ်သလို Club Denga Tugu, Zamabwa ka Nabi, Nibia Loka de Piawen Labu, Nibia Pue Wente Tedwimbu season go Lemakambe, Tuye Zamabwa ma, now Tesak Zabu, Shide Tua, Tinga, Tokwamelu Subare, Danila de Donga, Asnega, Christabelis go Gupia, Shondware Pue ma, Asne Dinge, Diga now can Lu, Kirin Tendia, Mabawenge, Budurea, Jow, Scotland, Nek Zagere, Chisabu and Pue ma, Tanya Yagere, Eidaya Yabe, Asne, Tintu as Tune Chep Pidlo, Dudaya Balauti, Pintan Lamati Beme, လက်ရှိချင်းတွေကဆိုးွားတဲ့အခြေအနေကြောင့်ကန်ဆိုးရင်ယာတီကုန်တီသူကိုဆုံးရှုံးပွဲရှိတယ်လို့သတင်းတွေမှာဖော်ပြလာတယ်။ချိန်ထဲမှာပဲပွဲအတွင်းမှာသောမတ်စ်ပါတီကလည်းထင်ရရှိသွားခဲ့တယ်။သူပြင်သောမတ်စ်ပါတီကအရင်တန်းရာဟောင်းကိုပြန်လဲရရှိတဲ့အတွက်အာဆနယ်ဟာ
ကိုပြက်ရှုံးတာမကအဓိကကစားမနှစ်ယောက်ကိုပါဒါတော်တော်လေးကိုဆုံးရှုံးရမယ့်အခြေအနေမျိုးရှိတယ်အထက်တကတော့အဲ့ဘွဲရှုံးသွားဖြစ်မဲ့ပြည်သက်တွေကိုတော့သူတောင်းပန်ခဲ့တယ်ဒါပေမဲ့ top 4 race မှာ Tottenham Hotspur အသင်းရဲ့အားကစားဒါရိုက်တာပါရစီတီကတော့ဝက်စ်ဘရွန်ရဲ့ဂိုးလ်မန်ဆမ်ဂျွန်ဆန်ကိုလိုက်နေပါတယ်ဒီဂိုးလ်မန်ကအသက် 29 ကိန်းကိုရယ်မက်ဒရစ်သင်္ကာလိုချင်ကြောင်းနဲ့ရယ်မက်ဒရစ်ဟာဟာရီကိန်းရဲ့အခြေအနေကိုတောက်လျှောက်လေးလာလျက်ရှိပြီးတော့လာလီဂါထိပ်သီးကလပ်ကဟာရီကိန်းကိုလိုချင်တယ်လို့ဆိုထားတယ်။ဘိုင်မြူနစ်သင်္ကာလည်းသူတို့ရဲ့တိုက်စစ်မှုလေဗန်ဒေါဖ်စကီကိုရောင်းချဖို့ပြင်ဆင်နေပြီးတော့ဘာဆိုနာကကစားမတွေကိုလိုချင်တယ်အထူးသဖြင့်ဘာဆိုနာကလေဗန်ဒေါဖ်စကီကိုစိတ်ဝင်စားတဲ့အတွက်ဘာဆို
win, the charter, take ten clad, the gala, say win zani day. So, such can every year, let's each in the yard, such a gun, the town, the set, doma, goma, pity, a twelve, 2 years in the go, now by Munica, that dan, tumla, matula, mati, jabu, shide. England, the year, Tyson moved today, Roma, machi, Tammy Abraham, Genoa, London, ma, we part to the appeared to the job, then in the change in my London, Mugu, Piala, ma, pity, Lusu Gabido, Tune, ne, Sidi, Mark, Zaya, Pio, should be made, England, Premier League, to Joe, Pian, Yau, Labu, Juban, Domelo, Subare, Yuga, Sega, Brighton, Goodma, Robert Sanchez, Chelsea, Goodma, Kappa, Riza, Balaga, go through, and Matit, Targeted, Asne, Goodma, Palano, go, Koibu, Juba, me, Duga, Pe, Chagate, Twa, Leshima, Kuna, Zamania, go, Lujin, in Ale, Pite, Yuga, say, Nine, through, ye, Tomagama, Alessi, Massi, Mango, Young Chabu, Lepinside, Da Dinia, the Duma, a thin like swine, you that two Jin Gazabo, Yans, Gazalone, Twa, Nibia, Eddie Hoga, the Woma Chabu. So, Dili Maye, Suya, say Massi Mango, Pound Tanga, say, Pete, a thin she, Jin, Young Topu, a thin she, the Lusubare, Tarika, say, Unzazia, now Suya, Agazan Ba, Alo, Jizu, the Mare, Jiro Bo, Aoyami.